Okay, channel channel ကနေပြန်လဲကြိုးစိုးလိုက်ပါတယ်ခင်ဗျာ။ကျွန်တော်မိတ်ဆွေတို့ကျွန်တော်ဒီနေ့ပြောပြချင်တာကတော့ဒီကောင်ကိုကျွန်တော်တို့ထုတ်လို့ရတယ်ပမာဏရောက်ရင်ဘာလို့ထုတ်မရကြရလဲဆိုတဲ့အားလေးကျွန်တော်ပြောပြချင်ပါတယ်။ Okay. ကျွန်တော်တို့ဒီကောင်က0.001 ဆိုလို့ရှိရင်ထုတ်လို့ရပါဘူး။သူရဲ့ minimum payout ပေါ့နော်။အဲ့ဒါကိုဘာလို့ထုတ်မရလဲဆိုတော့ကျွန်တော်တို့ဘာလို့ထုတ်မရလဲဆိုတော့ကျွန်တော်တို့နော်ဒီကောင်ကကိုယ့်ရဲ့ refer တို့မဟုတ်ကိုကိုတိုင်းကငောင်း deposit တင်ရပါလေ deposit မတင်နိုင်လို့ရှိရင်သူကထုတ်လို့မရပါဘူးအဲ့မှာ deposit တင်တဲ့နေရာမှာကျွန်တော်ပြောဖို့လိုအပ်လာပါပြီဘာလို့ဘာလို့လဲဘာလဲဆိုတော့ကျွန်တော်ပြမယ်နော်တစ်ချက်ပါရှိတဲ့ကိုတစ်ချက်သွားမယ်နော်ပါကြည့်တယ်ကိုသွားမယ်အဲ့မှာသူကအဲဒီ minimum ပါရှိရပါတော့0.005အဲ့ဒီကစတာဆိုတော့အဲ့ကောင်ကိုဘယ်လောက်ပေါက်မလဲဆိုလို့ရှိရင်ကျွန်တော်တို့ minimum ပါရှိက $16 $18လောက်ပေါက်တယ်ခင်ဗျအဲ့မှာဟိုအဲ့လောက်ကိုယင်းနည်းမြောင်းနှံဖို့ invest လုပ်ဖို့ကမခက်ပင်မဲ့ညောဘိုင်းနက်ကနေပြီးကမှဒီကောင်ကို deposit တင်လို့ရှိရင်သူက fee ကအရန်ကြီးပါတယ်လွှဲကအရန်ကြီးတယ်ဟိုကအဲ့လောက်ပဲသွားကြတာခင်ဗျ16လောက်ပဲပေါ့နော်ငောဆိုတော့နှစ်ဆကုန်လို့ဖြစ်နေသူက fee ကနဲ့ deposit ကနဲ့တင်ဒီမှာဘာလို့ကုန်တာလဲဆိုတော့နဝတိုက်ကမတူလို့ပါဒီ Majesty ဟဲ့ရဲ့နဝကတမျိုးဟိုကောင်ရဲ့ဘိုင်းနက်ကလွှဲမဲ့ BTC ရဲ့ network ကတမျိုးအဲ့လိုမတူလို့ကြောင့်မလို့ fee ကအဲ့လောက်အရန်ကြီးသွားတာပါအဲကျွန်တော်တခုကြံပေးလို့ရတာကဒီကောင် fee ကမကုန်တဲ့နီးရတော့ကျွန်တော်ကိုယ်တိုင်တော့စမ်းမကြည့်ရသေးဘူးပေါ့နော်ကျွန်တော်ကိုယ်တိုင်လည်းစမ်းကြည့်ဖို့တော့လောက်တော့လုံးနေပါတယ်ဒါပေမဲ့မစမ်းကြည့်ရသေးဘူးဒါပေမဲ့ကျွန်တော်တီးတဲ့လောက်တော့ဒီ trusted wallet TW ကနေပြီးကမှအဲ့ဒီကနေပြီးကမှအဲ့ဒီက BTC address နဲ့ဒီက address နဲ့ဆိုလို့ရှိရင်အဲ့ဒီ deposit တင်လို့ရှိရင်သူက fee မပါတာတော့ကျွန်တော်တွေ့ထားတယ်။အဲ fee မရှိဘူးပေါ့နော်။အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီကောင်ကိုထုတ်မယ်ဆိုလို့ရှိရင်ပထမဆုံးကျွန်တော်နောက်ပြီးကြောက်ထုတ်လို့ရှိရင်ကျွန်တော်ထုတ်လို့တော့ရပါပြီကျွန်တော်မထုတ်ပဲနေတာပါ။ကျွန်တော်အန်နေရဒီမှာပြည့်ပြီနော်။အဲ့မှာအဲ့ဒီ trusted wallet ကနေပြီးတော့ကျွန်တော်တို့ဟိုးစာလုပ်လို့ရှိရင်ရပါတယ်။deposit တင်လို့ရှိရင် fee ကမကုန်ပါဘူးသူရဲ့ minimum deposit လောက်ရမယ်$16ပဲကုန်တာပါကျွန်တော်ဆိုလို့ရှိရင်ဒီမှာ3ငါထုတ်ထားရပေါ့နော်အဲ့ဒီ3ငါလုံးက number တော့ပေးရပါကျွန်တော် binance နဲ့ထုတ်ထားတာပါ tw နဲ့မထုတ်ကြည့်ရလေးပါဘူးကျွန်တော် tw နဲ့ဒီကောင်ကိုပြောင်းထုတ်လို့ရရင်ဒီနေရာမှာ tw address ကျွန်တော်ပြောင်းထည့်ကြည့်ပြီးတော့ထုတ်ကြည့်ပါမယ်ရလို့ရှိရင်ကျွန်တော်တို့ရောက်မယ်ဆိုတော့ deposit လုပ်တဲ့အခါမှာ fee မကုန်တော့ဘူးပေါ့နော်။တော်များများအခုတူးတော့တူးလိုက်တယ်ပေါ့နော်။အခုလည်းထုတ်လို့ရတယ်ပမာဏတစ်ခုကိုရောက်နေပြီ။ဒါပေမဲ့ဟိုဒါသူက deposit တင်မှရမှာ哦။ဘိုင်းနက်ကကြောက်လဲကျွန်တော် deposit ကအရန်ကြီးလွန်းတယ် fee ကကျွန်တော်အမြင်နဲ့လာလာမေးနေရယ်ဆိုတော့တကယ်ချင်းနေရှိရပေါ့နော်။အဲ့တော့ကျွန်တော်အကြံပေးလို့ရတာကတော့သူ့ကိုဒီ TW ကBTC address နဲ့ deposit လုပ်ကြည့်ပါရခဲ့လဲဆိုရင်တော့ပေါ့နော်တို့ဒီမှာ minimum deposit လောက်ရမယ်ပမာဏပဲကုန်ပါပါဥစားမရခဲ့ဘူးဆိုရင်တော့ binance ကလောရင်တော့ fee ကနေပါနဲ့ဆို$30လောက်သွားကြလိမ့်မယ်နော်ဆိုတော့ကတို့ကျွန်တော်အခုကြံပေးချင်တာက TW က BTC address နဲ့ deposit လုပ်ကြည့်ပါအဲအဲ့ဒီက address နဲ့ဒီ Majesty က address နဲ့ကတူတယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ကိုယ်တိုင်ဒီ TW ထဲမှာဆန်းပြီးတော့လုပ်ကြည့်တော့ပါเนาะလုံးဝတော့ deposit လောက်တာမဟုတ်ဆန်းလုပ်ကြည့်တော့ fee ကလွတ်နေတာကိုတွေ့ပါတယ် fee က0ပါအဲ့ဒီတွေ့လုံးမဲ့ဆိုလို့ရှိရင် TW နဲ့ပဲလက်ခံမယ် TW နဲ့ပဲရောင်းမဲ့ exchange တွေကိုစုံစမ်းကြည့်ပါတစ်ချက် scammer တွေနဲ့လည်းတွေ့အောင်မယ်ပေါ့เนาะအဲကျွန်တော် Facebook မှာလာစုံစမ်းနေတယ်ဆိုရင်တော့ကျွန်တော်တစ်ချက်ညွှန်ပေးလို့တော့ရပါတယ်သူတို့ရောင်းမရောင်းတော့မသိဘူးပေါ့เนาะကျွန်တော်ဒီ description ရဲ့အောက်မှာဒီ majesty ကိုစလုပ်ချင်တဲ့လူတွေအတွက်လည်းကျွန်တော် link ပေးထားတယ်ပြီးတော့ကျွန်တော်ဟို contact လို့ရမယ်ကျွန်တော်ဟိုစာ Facebook link ရော Viber ဖုန်းနှုန်းချပေးထားပါမယ်ဟုတ်ကဲ့ဒီနေ့ကျွန်တော်ပြောချင်တာကတော့ဒီလောက်ပါပဲဒါလေးကိုမလောရရင်လည်းဆန်းလုပ်ကြည့်ပါထုတ်ချင်တဲ့လူတွေကလည်းကျွန်တော် TW ကအဲ့ရက်နဲ့ deposit တင်ပြီးတော့
ထုတ်ဖို့ကျွန်တော်အကြံပေးပါတယ်ဒီဘလူးကလည်းရောင်းမဲ့လူတော့စုံစမ်းကြည့်ပေါ့ဟောအဲ့တော့ကျွန်တော်ကတော့ဒီလောက်ပါပဲအားလုံးပဲနောက်ဗီဒီယိုမှာပြန်လဲဆုံတွေ့ပါမယ်ဘိုင်ဘိုင်ပါ